အားလုံးပဲမင်္ဂလာပါအင်ဂျင်မြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း2ရဲ့ lesson 10ပဲဖြစ်ပါတယ်ဆက်လို့ပုဒ်စာနံပါတ်2ရဲ့လက်ကျန်ပုဒ်စာ4ပုဒ်ကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်စလေး 3/4 power 4/3/4 လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွှန်းချင်းနှုတ်ပါတယ်4 - 1 3ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည် 3/4 the whole ကျူပဲဖြစ်ပါတယ်3 ဓာတ်ဤတန်ဖိုးသည်27မှာ4 ဓာတ်ဤတန်ဖိုးသည်64ပဲဖြစ်ပါတယ်ရရှိလာသောအဖြေသည်27/64ပဲဖြစ်ပါတယ်နံပါတ်စာခွဲ 3/8 the whole power -6 3/8 the whole power -1 လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွှန်းချင်းနှုတ်ပါတယ်ပထမထညွှန်းသည် -6 ပါနှုတ်မှာမို့ minus ပါဒုတိယထညွှန်းသည် -1 ပါ minus မြောက်ရင် plus ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည် -5 ပါထို့ကြောင့် 3/8 the whole power -5 ပဲဖြစ်ပါတယ်ထညွှန်းအနှုတ်ပါရင်ပြောင်းပြန်လှန်ပါတယ်ပြောင်းပြန်လှန်လို့ရရှိလာသောတန်ဖိုးသည် 8/3 the whole power 5ပဲဖြစ်ပါတယ်ရရှိလာသောအဖြေကိုပြောပါဆိုရင် 32,768/243 ပဲဖြစ်ပါတယ်နံပါတ်စမြင်ဆိုရင် 11/3 the whole power 4 11/3 the whole power 5လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွှန်းချင်းနှုတ်ပါတယ်4 - 5 -1 ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည် 11/3 the whole power -1 ပဲဖြစ်ပါတယ်ထညွှန်းအနှုတ်ပိုင်းပြောင်းပြန်လာပါမယ်ရရှိလာသောအဖြေကိုပြောပါဆိုရင် 12/11 ပဲဖြစ်ပါတယ်နံပါတ်ည 2/3 the whole power 6 2/3 the whole power 4လို့ပေးထားပါတယ်အခြေတူချင်းစားရင်ထညွှန်းချင်းနှုတ်ပါတယ်6 - 4 2ပဲဖြစ်ပါတယ်တန်မိုးကိုပြောပါဆိုရင် 2/3 the whole square ပဲဖြစ်ပါတယ်ရရှိလာသောဖြေသည် 4/9 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ